ဒီနေ့မိမိတို့ကိုမြတ်စွာဘုရားရှင်ကရောမြတ်လောကတ္တလောကဓမ္မသုံးပါးဟောကြားထားသည့်လောကဓာတ်ရှင်ပါးကိုနှီးမိပြီးတော့ဟောကြားထားတဲ့ဤသင်္ကအပြန်လောကဓာတ်ကိုရင်ဆိုင်နိုင်ရမည်ဆိုတဲ့တရားလေးအနေနဲ့ဟောကြားပေးပါမယ်ဒီသင်္ကအပြန်လောကဓာတ်ကိုရှင်းဆိုင်နိုင်ရမည်အဲ့တော့ကျွန်တော်မြေသင်းဆိုတာပုံမိတ္ထပုံမိစိတ္ထဆိုတဲ့ပါဠိနှစ်ခုကိုအစွဲပြုပြီးတော့မှဲထားတာပါပုံမိဆိုတာမြေစိတ္ထဆိုတာကြီးတာပုံမိဆိုတာမြေတ္ထဆိုတာမြတ်တာကြည်မြတ်တော်မည်ဖြစ်တည်တွင်မှုညီစင်ဆိုပြီးတော့ခေါ်ပါတယ်မောင်းတော်မည်စင်ဆိုတာသခိုင်းတိုင်းဒေတာကြီးမောင်ရွာခရိုင်ဘုဒ္ဓလင်ရဲ့မြောက်ဘက်စတမိုင်ခန့်ဝေးတဲ့မောင်းတော်စံပြကြီးရွာဆိုတာရှိပါတယ်အင်းချေပေါင်း3000ကျော်4000ဒီတော့4000တော့ရှိပြီးတော့ဘုရင်ကျောင်းပေါင်း18ကျောင်း18ကျောင်းခန့်ရှိတဲ့ရွာကြီးတရွာပြတ်ပါတယ်။ဘုရင်မြတ်တရင်တုံနဲ့ဘုရင်တို့ရဲ့ဇာတိရွာဖြစ်ပါတယ်။တရွာကြီးမှာဆိုလို့ရှိရင်ဘုရင်ကျောင်းပေါင်း18ကျောင်းခုလောက်ဆိုလို့ရှိရင်ကျောင်းပေါင်း20ခန့်လောက်ဝန်းရံပြီးတော့မှဖွဲ့စည်းထားတဲ့ရွာကြီးတရားဖြစ်ပါတယ်တရားကြီးကနေပြီးတော့မှတွင်သမီးကြီးဥထွန်ညိုတို့စေနာကျော်သူဥဩတို့တန်ချိုဥချိုလာတို့ဒီဘက်ကမှဆိုရင်ဆရာကြီးဓမ္မစရိယဥထီလိုင်းထွက်ခဲ့တဲ့တကယ်စားတတ်ပြီးတဲ့ရဟန်းအကျော်လူအကျော်မော်တွေအများစုထွက်ခဲ့တဲ့ရွာကြီးတရားဖြစ်ပါတယ်ဒါကြောင့်မောင်းတောင်ဆိုတာရွာရဲ့အမည်ပါအဲ့ဒီမောင်းတော်ရွာနဲ့15မိနစ်ခန့်ဝေးတဲ့ဤစင်တော်ရဆိုတာရှိပါတယ်မောင်းတော်ဤစင်တော်ရဆရာတော်ဘုရားကြီးရွဆက်ကျောင်းတိုက်ကံဒီတော်တက်သွားတဲ့အခါမှာရွဆက်တိုက်ရဲ့ဆရာတော်ဝိညာဆရာကနေပြီးဆရာတော်ဘုရားကြီးရဲ့တော်ထွက်တဲ့ကျောင်းနာမည်ဒီပြီးတဲ့အခါဘုံမိတ္တဘုံမိစစ်ထဆိုတဲ့ဒီပါဠိလေးကိုယူပြီးတော့ကြီးမြတ်တော်မြေဒီနေရာဟာကြီးမြတ်တော်မြေဖြစ်လိမ့်မယ်တမဟုတ်အောင်းမြေဖြစ်လာလိမ့်မယ်ဒီလိုယေရှုပြီးတော့ပြီးခဲ့တာပါဒါကြောင့်မြေစင်းဆိုတဲ့အနတ္တိတ်ပဲဟာကြီးမြတ်တော်မြေတမဟုတ်အောင်းမြေလို့ခေါ်ပါတယ်ဒါကြောင့်မိမိတို့မြေစင်းတရားတွေရှင်ဘပွားများအထုတ်တယ်ဆိုတာအောင်းမြေနင်းနေတယ်လို့ပြောလို့ရပါတယ်ဘယ်လိုအောင်မြည်တွေနေရမလဲလို့ဆိုလို့ရှိရင်လောကလူသားတွေအတွက်လောကဓာတ်တရားဆိုတာကြုံတွေ့ကြရတာပါလောကလူသားတိုင်းလောကလူသားတိုင်းလောကဓာတ်တရားတွေနဲ့မကြုံတွေ့ခြင်းလို့မရဘူးမြတ်စွာဘုရားလောကဓမ္မတုံမှာဟောကြားတာရှိပါတယ်လောကလူသားတွေကြုံတွေ့ရမယ်တဘာဝတရားတွေကိုလောကဓာတ်ဆိုပြီးတော့ခေါ်ပါလေလောကလူသားတွေကြုံတွေ့ရတဲ့တဘာဝတရားဒါကိုလောကဓာတ်ဆိုပြီးတော့ခေါ်ပါလေလူရဲ့လူဖြစ်လာတဲ့ဘသူမဆိုဒီလောကဓာတ်တရားဟာကြုံကိုကြုံတွေ့ရတာပါအဲ့ဒါလိုလောကဓာတ်တရားတွေရိုက်ပုတ်လာတဲ့အခါကိုယ့်ရဲ့စိတ်ကိုတည်တည်ငြိမ်ငြိမ်ထားနိုင်ဖို့လိုအပ်ပါလေကိုယ့်ရဲ့စိတ်ကလေးတည်တည်ငြိမ်ငြိမ်ထားနိုင်ဖို့ဆိုတာကိုယ့်ရဲ့တဏ္ဍာမှာကျင့်သုံးထားတဲ့ဓမ္မအလေးချင်ရှိမှဒါလေးတရားအတိရှိမှဒါလေးတည်တည်ငြိမ်ငြိမ်နဲ့ရှင်းဆိုင်နိုင်မှာပဲဖြစ်ပါလေအဲ့တော့ဒီလောကတန်တရားတွေကိုဘာနဲ့ဥပမာပေးတယ်ဆိုရင်ပုံတိုင်းနဲ့ဥပမာပေးပါတယ်
လောကတံမုံတိုင်းရိုက်ခတ်တယ်လူတယောက်သူ့ရဲ့တဏမအစိုးတရားတွေရိုက်ပုတ်လာခဲ့ပြီဆိုရင်အစိုးတရားတွေနဲ့ကြုံပြီဆိုရင်ငါလောကတံမုံတိုင်းဒီတိတ်ကိုရိုက်ခတ်တာပဲဆိုပြီးတော့ပြောကြတာရှိတယ်အပြင်မှာဦးဇင်းတို့မုံတိုင်းနေတတ်ပြီဆိုလို့ရှိရင်တချို့တစ်ပင်နေရာရိမ့်ရိုင်သွားတယ်တချို့တစ်ပင်နေရာတော့တကိုင်းနေကျိုးကျောက်တမျိုးတွေဖြစ်တယ်တချို့တပင်းကြီးတွေရောက်တော့အမြက်ကလည်းလမ်းပြီးတော့မှလေးကြသွားတာမျိုးတွေရှိပါတယ်။တို့နေတော့ကောင်းပဲလောကလူသားတွေရဲ့ပေါ်လောကရန်တရားတွေရိုက်ပုတ်ပြီးဆိုရင်တချို့ကတပင်းလေးတွေရိမ့်တယ်လို့မျိုးရိမ့်ရုံသာလေးရိမ့်တော်တယ်။သူ့မှာဓမ္မအတိတရားအရှိရှိနေတာဖြစ်တည်တွင်ဖို့အတိလေးနဲ့ပြန်ကတ်လိုက်တဲ့အခါမှာဒီညင်ငယ်ရှိသွားတယ်တချို့ဟာတစ်ပင်ကြီးတွေတကိုင်းတွေကျိုးကြတယ်လို့မျိုးလောကဓာတ်တရားရိုက်ပုတ်လိုက်တဲ့အခါမှာတော်တော်လေးခံစားလိုက်ရတယ်တော်တော်လေးဒုက္ခတော်တော်ကြီးကိုလောကဓာတ်ရဲ့ထူထောင်ခံလိုက်ရတယ်သို့တော့ဒီပုဂ္ဂိုလ်ဟာလည်းပဲတရားအတိရှိနေတာဖြစ်တည်အတွက်မို့ကိုယ့်ကိုပြန်ပြီးတော့မှထိုင်နိုင်နေနောက်ဆုံးပုဂ္ဂိုလ်ရောက်တော့တပင်းကြီးအမြက်ကန်ဒီလမ်းကြသွားသလိုသူ့ရဲ့ပေါ်လောကရန်တရားရိုက်ပုတ်လာတဲ့အခါမှာမထိုင်နိုင်တော့ဘူးဘဝပြတ်သွားတယ်ဘဝလမ်းကြောင်းတိမ်းဆောင်းသွားတယ်အဲ့တော့ဒါပါကွာသွားတာလေလို့ဆိုလို့ရှိရင်ခုမှကျင့်သုံးထားတဲ့လေ့ကျင့်ထားတဲ့ဓမ္မအတိတရားအရှိကွာသွားခြင်းဖြစ်ပါလိမ့်ဒီတော့ရန်တရားတွေကမိမိတို့မကြုံဘူးလားလို့ဆိုလို့ရှိရင်ကြုံတွေ့ရမှာပဲဖြစ်ပါလိမ့်အခုဆိုလို့ရှိရင်ပဲအဲလောကရန်တရားတွေနဲ့ကြုံတွေ့နေတယ်လို့ပြောရမှာပဲကိုပင်နှိပ်စက်တယ်ကိုစစ်နှိပ်စက်တယ်ပေါ့နော်ဒါလောကရန်တရားတွေပဲအဲတော့ဒီလောကရန်တရားတွေကဥစဉ်တို့ရှောင်းလွဲလို့မရအောင်ဘာကြောင့်ရှောင်းလွဲလို့မရတာလဲဆိုရင်မြတ်စွာဘုရားကလောကဓမ္မလောကံအနုပရိဝတ္တံတိလောကရန်တဘာဝတရားတွေကလောကလူသားတွေနောက်အစင်မြဲလိုက်နေတယ်။နောက်လောကောသလောကဓမ္မအနုပရိဝတ္တံတိလောကလူသားတွေဟာလေလောကရန်တဘာဝတရားတွေနောက်အစင်မြဲလိုက်နေတယ်။ဒါလောကဓမ္မတုံမှာမြတ်စွာဘုရားဟောကြားထားတယ်လောကလူသားတွေကြုံတွေ့ရမယ့်တဘာဝတရားမို့လောကရန်တဲ့ဒီလောကရန်တရားတွေဟာလောကလူသားတွေရဲ့နောက်ကိုအစင်မြဲလိုက်နေတယ်လောကလူသားတွေဟာဒီပဲဒီလောကရန်တဘာဝတရားတွေနောက်ကိုပဲပြန်ပြီးတော့လိုက်တယ်ဒါအပြန်အလှန်လိုက်နေတယ်လို့ပြောရမှာပဲလောကလူရမှာလူလာဖြစ်တာဖြစ်တည်တယ်မို့ဒီလောကရန်တရားတွေဟာကြုံကိုကြုံပါပဲအကောင်ကြုံရင်ကြုံမယ်အဆိုးကြုံရင်ကြုံမယ်ကြုံကိုကြုံပါပဲကြုံလာတဲ့အခါမှာကိုယ့်ရဲ့စိတ်ကြုံလာတဲ့အခါမှာလောကဓာတ်တရားရဲ့ရိုက်ပုံမှုကြောင့်ဈိမ့်ရင်လာတော့ရှိနိုင်တယ်သို့တော့ကိုယ်မှာကျင့်သုံးထားတဲ့ဓမ္မတရားအတိရှိတယ်ဆိုရင်ပြန်ပြီးတော့တည်ငြိမ်အောင်ထိနိုင်ပါတယ်ကိုယ်မှာကျင့်သုံးထားတဲ့ဓမ္မတရားအတိမရှိဘူးဆိုလို့ရှိရင်တော့ရရကတ်တော့မယ်တုံလို့တော့မယ်တချို့ဆိုရင်ဘဝပြက်ရွတ်တွတ်သွားတဲ့အချိန်တွေထိရှိပါတယ်ဘာနဲ့ဝင်မှာပြီးမလဲဆိုလို့ရှိရင်ဆိုတော့ပတာစာဒီလို့ပေါ့နော်ပတာစာဒီရဲ့ဘဝသူ့ရဲ့ဘဝမှာဆိုလို့ရှိရင်သူ့ရဲ့ခင်မုန်းဖြစ်သူလည်းဆုံးရှုံးလိုက်ရတယ်သူ့ရဲ့သားနှစ်ယောက်လည်းဆုံးရှုံးလိုက်ရတယ်အဖေမေဖြစ်သူလည်းဆုံးရှုံးလိုက်ရတယ်သူရဲ့ဘဝအကြီးကျယ်လောကဓာတ်ရိုက်ပုတ်တယ်။အဲ့လိုရိုက်ပုတ်လိုက်တဲ့အခါမှာပဒါစာရီဘာဖြစ်သွားသလဲလို့ဆိုပြီးတွတ်တူခါကယူသွားလေပေါ့နော်ခန္ဓာကိုယ်မှာအဝတ်မစည်းနိုင်လောက်တဲ့အထိတတိတွေလွတ်သွားတယ်ပုလစ်စလေးဖြစ်သွားတဲ့အထိတတိလွတ်သွားတယ်ပေါ့နော်ယူတွတ်သွားတယ်ဒါလောကဓာတ်တရားရိုက်ပုတ်တယ်။မြတ်စွာဘုရားနဲ့တွေ့တဲ့အခါမှာဓမ္မအတိတရားရှိတွေကတ်လိုက်တဲ့အခါမှာပြန်ပြီးတော့တည်ငြိမ်သွားတယ်ပေါ့အက
ကိုယ်လည်းပဲဦးဇင်းတို့ဒါကိုဗစ်ကာလမှာဒါလောကဓာတ်တရားတွေပြုတ်တာပဲပေါ့နော်ဘယ်သူမှဆိုလောကဓာတ်တရားနဲ့ကျုံလာပြီပေါ့နော်ကျုံလာတဲ့အရာကိုဦးဇင်းတို့ပြရခက်နေလို့လည်းမရဘူးအော်ဟစ်နေတို့လည်းမရဘူးငိုကြွေးနေတို့လည်းမရဘူးအဲ့တော့ကိုယ်ကဘယ်လိုရှင်းဆိုင်မလဲရှင်းဆိုင်နိုင်ဖို့အားမွေးဖို့လိုအပ်တယ်ဒီလောကဓာတ်တရားကိုကြုံလာတဲ့အရာကိုတတိရှိရှိနဲ့ခွန်အားအပြည့်နဲ့ရင်ဆိုင်ကျော်လွားဖို့လိုအပ်ပါတယ်။ဒါကြောင့်မြတ်စွာဘုရားမင်္ဂလာတုံမှာလောကဓာတ်တရားဒီရိုက်ဖို့လို့ကိုယ့်ရဲ့စိတ်ကလေးကိုတည်တည်ငြိမ်ငြိမ်နဲ့ထားနိုင်ခြင်းဟာမင်္ဂလာရှိတယ်ဆိုပြီးတော့မှဟောကြားတတ်တာရှိပါတယ်။အဲ့တော့ကိုပိကာလမှာကိုပိကဆူကြီးကိုယ့်ရဲ့တန်တန်မှာရိုက်ဖို့လာတယ်ပေါ့နော်။အဲ့လိုရိုက်ပုတ်လာတယ်ဆိုတာဒါလောကဓာတ်တရားရိုက်ပုတ်လာတာပဲအဲ့တော့ကိုကဒါကိုဘာနဲ့ကျော်လွားမလဲကိုယ့်စိတ်ကိုဘယ်လိုတည်ငြိမ်အောင်ထားမလဲဘယ်လိုခိုင်မာအောင်လုပ်မလဲပေါ့နော်ဒီလိုစဉ်းစားဖို့လိုအပ်တယ်အဲ့တော့ဒီချိန်မှာဘာလို့ဖို့လိုအပ်တယ်လို့ဆိုလို့ရှိရင်ကိုယ့်ရဲ့စိတ်ဓာတ်လေးခိုင်မာနေအောင်လေ့ကျင့်ဖို့လိုအပ်တာပဲပေါ့နော်ပြာရခက်နေုံနဲ့လည်းပဲဒါတွေကပြတ်ပောက်သွားမှာမဟုတ်ဘူး။ငိုကြွေးနေုံ၊អော်ហិនနေုံ၊ဖြစ်တည်ုံတော့လည်းဒါတွေကပြီးသွားမှာမဟုတ်ဘူး။အဲတော့ကိုယ့်ရဲ့စိတ်ထဲလေးကလို့ခိုင်ခိုင်မာမာနဲ့တတိခွန်အားတွေမွေးပြီးတဏ္ဍိုင်တလောက်ဆောင်းရံဆောင်းရံလေးတွေကိုလည်းလိုက်တာကျင့်သုံးပဲ။ဖရာတရားလေးတွေလည်းများများလုပ်ပဲပေါ့နော်။မြတ်စွာဘုရားရဟန္တာတော်မှာဆိုလို့ရှိရင်ကာယောဂါဒီပေါ်ပေါက်လာပြီဆိုလို့ရှိရင်ရေတိုင်ကျော်လွန်မဲ့ဤစနစ်သုံးမျိုးဟောကြားထားတာရှိတယ်ပေါ့နော်နံပါတ်1ကဘုရားကုံကိုပွားပေါ့နော်ရှင်နာမြတ်သုံးပါးရဲ့ကုံတော်ဒီပွားများအားထုတ်ရမယ်ပေါ့နော်နံပါတ်2ကမေတ္တာပွားရမှာနံပါတ်3ကသစ္စာဆိုရမယ်ဒါဆိုလို့ရှိရင်အန္တရာယ်ကယောဂါဒါနီကင်းဝေးစင်ချင်နိုင်တယ်ဆိုတာကိုဟောကြားတတ်တာရှိပါတယ်။ယန္နာမြတ်သုံးပါးဘုရင်တို့ရိတ်တာမှာအခုနိစ္စနဲ့မှာသင်ပြတာတွေဆိုရင်တော့ဘုရားကုံဗုဒ္ဓံတုတ်တိဘာဝနာကိုပွားများရမယ်။ဆက်စွာဘုရားရှင်ကိုရောမြတ်တစ်ဆက်ကသုံးပါးဆိုလို့ရှိရင်ကြောက်တဲ့စိတ်လန့်တဲ့စိတ်စိတ်တိမုန်ညင်းထတဲ့စိတ်တွေဖြစ်ပေါ်လာခဲ့ပြီဆိုရင်တဲ့သူ့ကိုတတိယတဲ့ဒီလိုဟောကြားတတ်တာရှိတယ်အဲ့တော့ကိုကလည်းပဲပေါ့နော်အခုချိန်မှာဒီလိုကာယောဂါကြီးနဲ့ဂျုံတဲ့အခါမှာကြောက်နေလို့မပြီးဘူးလန့်နေလို့မပြီးဘူးစိုးရိမ်စိတ်တွေဖြစ်နေလို့မပြီးဘူးသူများတွေဂျုံတယ်လို့ငါလည်းဂျုံခဲ့ပြီဂျုံလာတဲ့အရာကိုငါရင်ဆိုင်ပဲဒီဒီငယ်ငယ်ရင်ဆိုင်ပဲတဏ္ဍာတလဇေဝလေးတွေမြည်ဝဲမေးပေါ့နော်ဇေဝလေးညွန်ချတာတည်းအတန်းဆောင်ရရှောင်းရံလေးတွေလိုက်နာမယ်ပြီးသွားပြီဆိုရင်ဘုရားကုံတော်လေးပွားများအထုံနေရမယ်ဘုရားကုံတော်လေးပွားများအားထုတ်တော့ဘာဖြစ်တယ်လဲဆိုရင်စိတ်ဓာတ်ခွန်အားတွေရလာတာအကြည်တက်ပြန်ပြစ်လာတာအဲတော့ယောဂါခံစားနေရတဲ့အချိန်မှာဘုရားကုံတော်ပွားနိုင်ဖို့အဆင်ပြေပတ်မလားတွတ်တော်ကိုယ့်ရဲ့စိတ်ကိုတော့ခိုင်မာမွေးပြီးတော့လှုပ်ရမှာပဲပေါ့နော်ဒီတိုင်းကြီးအော်ဟစ်ရုန်းကန်ဒီလိုမှမရတာဒါကြောင့်မို့မြတ်စွာဘုရားရဲ့ပုံတော်လေးအာယုံလေးပြုတ်ပြီးတော့မှပွားလိုက်တဲ့အခါမှာအကြည်တက်ပြန်ဖြစ်လာတာရုပ်စင်အင်္ဂါတပဲတဲ့မျက်နာတော်ကိလေသာတရားတွေပင်ဝေစင်ကြဲတဲ့မျက်နာတော်အဲ့ဒါလေးတွေမြင်ပါများတဲ့အခါမှာဘုရားဘုရားယုံကြည်မှုတွေအားကောင်းလာတာယုံကြည်မှုအားကောင်းရမှာတစ်ဆင့်ကိုယ့်ကိုယ်ယုံကြည်လာတယ်ငါကြော်လွားနိုင်နေပေါ့နော်ဒါကြီးလူတိုင်းကြုံနေငါလည်းပဲကြုံတာပဲအာရင်ဆိုင်ကျော်လွားနိုင်တယ်။အာရင်ဆိုင်ကျော်လွားနိုင်မဲ့စိတ်ဓာတ်ကိုမွေးရမယ်။တတ်တာယုံကြည်မှုအားကောင်းသွားတာ။ကျော်ဖြစ်နိုင်ရဲ့တယ်ဆိုတဲ့တတ္တိတွေရှိလာတာ။အဲ့ဒီတတ္တိရဲ့နောက်မှာဘာလို့ဘာရောက်တယ်လဲဆိုဝိရိယ။ဝိရိယဆိုတာတတ္တိပေါ့နော်။ခုနကယုံကြည်မှုရှိလာတယ်။ဒီကာယောဂါကြီးငါတော့ကြုံခဲ့ပြီ။ကြုံလာတာဖြစ်တည်တဲ့ဘုံငါရင်ဆိုင်ကျော်လွားမယ်။ကိုယ့်ကိုယုံကြည်တဲ့စိတ်ကလေးကိုမွေးလိုက်တယ်။ယုံကြည်တဲ့စိတ်မွေးတာဖြစ်တည်တဲ့မို့ယောဂါထိုက်တဲ့လောက်တစ်ဝက်လောက်ယော့သွားတယ်။အဲ့ရမှတစ်ဆင့်ပါမွေးတယ်လို့ဆိုလို့ရှိရင်အဘနဲ့ဝိရိယတတ္တိကိုမွေးတာ
တတိပေါ့နော်ဝိရိယဆိုတာတတိပဲကိုယ့်ကိုခိုင်မာတဲ့ဆုံးဖြတ်ချက်တတိတွေချပြီးတော့မှရအောင်ကြော်လောင်းပြီဆိုတဲ့ဇေတတိကိုထားလိုက်တာပြီးတော့ပြီဆိုရင်ဘာမွေးတယ်ဆိုတတိတတိဆိုတာစူးစူးဆိုင်ဆိုင်ပေါ့နော်တိငိစွာနဲ့လက်ခံတာပေါ့နော်အတ္တမာတိပေါ့နော်တင်ကြိမ်စွာနဲ့လက်ခံနေပေါ့နော်နောက်ပညာတရားကိုဝေးနေပေါ့နော်ဆိုလိုတာကတော့ဟို၅ပါးကိုယ်တဏ္ဍမှာကိန်းသွားတယ်ပေါ့နော်အဲ့တော့ဘိုးဆိုတာပရိယက်ကေဗလာနတိဗလာနိစန့်ကျင်ဘက်တရားတွေကိုတပ်ပြတ်ညှင်းဆဲနေနေတက်လို့မဟုတ်ဘိုးဆိုပြီးတော့ခေါ်တယ်ပေါ့နော်စန့်ကျင်ဘက်ပုဂ္ဂိုလ်တွေကိုတပ်ပြတ်ညှင်းဆဲတက်လို့ဘိုးဆိုပြီးတော့ခေါ်တယ်ပေါ့နော်ခြားနေပဲပဲတော့အထွက်ပါနေပေါ့နော်အဲ့ဒါကိုယ့်ရဲ့တဏ္ဍမှာအစိုးတရားဖြစ်ပေါ်လာမဲ့စန့်ကျင်ဘက်စိတ်တကြတာစိတ်ညစ်တာစိတ်ပြတ်တာဆိုးရွံ့တာဒါတွေကိုတပ်ပြတ်ညင်းဆဲအဝိတ္တလူစီတက်လို့ဘိုးဆိုပြီးတော့ခေါ်တာအဲ့တော့ဘုဒ္ဓနုတ္တိဘာဝနာလေးပွားလာတဲ့အခါမှာတတ္တရဲ့နောက်မှာဝိရိယဝိရိယရဲ့နောက်မှာတတိတတိရဲ့နောက်မှာတမာတိတမာတိရဲ့နောက်မှာပညာတရားတွေကိန်းလာပြီးတော့မှကိုယ့်ကိုယုံကြည်မှုတွေရမှာတစ်ဆင့်ယောဂါတွေကထိုက်တင်တဲ့လောက်နဲ့ပြပြသွားတာမျိုးတွေရှိတယ်ပေါ့နော်ဒါကြောင့်မနံပါတ်1ကယေနာမြတ်သုံးပါလို့ဆိုတဲ့ပိဗုဒ္ဓံနုတ္တိကုံတော်ကိုများများလေးပွားပြရပါမယ်အရကမေတ္တာလေးပွားမိပေါ့နော်ကိုယ့်ရဲ့ပြုံးပြုံးရှင်လေးကိုမယောဂပြရခံစားနေရတော့မန္တေတုတော်ပြုံးပြုံးရှင်ရှင်ဖြစ်နေတယ်ဆိုတဲ့အရာကိုပေါ်လာအောင်အာယုံပြုတ်ပြီးတော့မေတ္တာပို့ရမယ်ကိုယ့်ရဲ့မိဖေးတွေတကယ်ချင်းတွေမိစေတွေကယောဂဖြစ်နေတယ်ဆိုလို့ရှိရင်လေသူတို့ရဲ့ပြုံးပြုံးရှင်ပြီးတော့မှတကယ်ယောဂတွေအရှင်းပြောက်သွားပြီးတော့ပြုံးပျော်ရွှင်နေတဲ့ပုံလေးအာရုံယူပြီးတော့မှမေတ္တာပေးပို့ပေးရမယ်ကိုယ့်ရဲ့ဆရာသမားတွေဆိုရင်ဒုတိယကောင်အဲ့တော့ပြုံးပျော်ရွှင်နေတဲ့ပုံလေးဟာဘာလဲလို့ဆိုရင်စိတ်ကူးနဲ့အာရုံယူတာပဲပေါ့နော်စိတ်ကူးနဲ့ပုံပေါ်တာပဲဒီပြုံးပျော်ရွှင်တဲ့စိတ်ကလေးကိုစိတ်ကူးနဲ့ပုံပေါ်လိုက်တဲ့စိတ်ကလေးဟာဘာဖြစ်သွားပြီလဲဆိုတော့သူ့ကိုဘေးကင်းကျင်တဲ့စိတ်ရန်ကင်းကျင်တဲ့စိတ်ကလေးဖြစ်သွားပြီအရာတစ်စင်ကိုယ့်ရဲ့စိတ်လိုင်းလေးကနေသူ့ကိုလွန်ပြီးတော့ယောဂါတွေတက်တာစီတယ်ပေါ့နော်ဒါကြောင့်မနံပါတ်1ကမေတ္တာများများပွားပြရမယ်ပေါ့နော်နောက်တစ်ခါဒီမေတ္တာပေါ့နော်ဦးဇင်းတို့မနည်းရပဲဒီကရေးကိုဝေယံပေါ့နော်မြေစင်းယောဂီတွေစုပေါင်းပြီးတော့ကိုပိယောဂါတဲ့ဒီမေတ္တာပေးဖို့ဖို့ရအတွက်ဆိုပြီးတော့စင်စင်ဖို့ရဦးဇင်းကိုလျှောက်တယ်ပေါ့နော်အသင်အတော်မေတ္တာပို့နိုင်တဲ့ပုဂ္ဂိုလ်တွေပို့လို့ရအောင်ပေါ့နော်ညပဲဆိုလို့ရှိရင်လည်းပဲစေနာကြီးခွဲပေါ့နော်စေနာကြီးခွဲဆိုရင်တခြားသောကမ္မတန်တွေအာထုတ်တာတဲ့မိသင်အထုတ်တဲ့ယောဂီတိုင်းယောဂီတိုင်းမေတ္တာကမ္မတန်ပွားများထုတ်ခြင်းပေါ့နော်15မိနစ်ခန့်စေနာကြီးထိုးတာနဲ့တပြိုင်နက်ကိုနေရာမှာပေါ့နော်အစဉ်ပြေတဲ့ဣဒိယပုံလေးနဲ့ထိုင်ပြီးတော့ကဘာပေါ်မှာကုပိယောဂခံစားနေရတဲ့ပုဂ္ဂိုလ်တွေစုပေါင်းပြီးတော့မေတ္တာပို့ပေါ့နော်15မိနစ်ခန့်စေနာကြီးခွဲပေါ့မနေ့ဆိုလို့ရှိရင်လည်း၄နာရီခွဲပေါ့နော်၄နာရီခွဲမှဆိုလို့ရင်ထပြီးတော့မှကိုဗစ်ရောဂါပေါ်ကစားနေရတဲ့ပုံကိုယ်ကြီးစုပေါင်းပြီးတော့မေတ္တာပို့ဒီလိုလေးလုပ်ရင်တော့ကောင်းတယ်ဆိုတာကိုကြံပေးလိုက်တာလေးရှိပါတယ်ပေါ့နော်အဲ့ဒါလေးကဖြစ်လားမလားမဖြစ်လားဘူးလားတော့မသိဘူးပေါ့နော်စုပေါင်းပြီးတော့မေတ္တာပို့တာပေါ့နော်အေးတောက်လျှောက်ဝင်ရမယ်တောက်လျှောက်အဲ့ချိန်မှာထိုင်ရမယ်ဆိုတော့မတတ်မပါဘူးပေါ့နော်ကိုတကယ်တတဝါတွေကိုခဲချင်းတည်တင်ခြင်းနဲ့စိတ်အရကကိုတက်နိုင်တယ်လို့ကုညီခြင်းနဲ့စိတ်ဓမ္မနဲ့ကုညီခြင်းနဲ့စိတ်ကလေးရှိတယ်ဆိုလို့ရှိရင်အဲ့လိုအခြေအနေတွေမှာထိုင်ပြီးတော့မေတ္တာပို့မေးပေါ့နော်ဒါတရားချင်းမေတ္တာပို့တဲ့အင်အားမဟုတ်ပဲနဲ့စုပေါင်းပြီးတော့မေတ္တာပို့တာဖြစ်တည်တွင်ဖို့ပေါ့နော်တစ်စုံတစ်ခုအကျိုးတရားမှုရှိသွားနိုင်တယ်ပေါ့နော်ဒါကြောင့်မေတ္တာပွားရမယ်နံပါတ်1ကနံပါတ်3ကမြတ်စွာဘုရားသစ္စာဆိုရမယ်ပေါ့နော်သစ္စာဆိုရမယ်ဘလို့သစ္စာဆိုရမလဲလို့ဆိုလို့ရှိရင်ကိုပြုတ်လို့ထားတဲ့ကောင်းမှုကုသိုလ်တရားလေးတွေအာယုံပြုတ်ပြီးတော့မှသစ္စာဆိုပေါ့နော်ကိုကဒါနတွေပြုတယ်ဒီလာတွေစောက်တည်တယ်ဘာဝနာတရားတွေပွားများထုတ်တယ်ဆိုရင်ကျွန်ုပ်ဒီဘလို့ကောင်းမှုကုသိုလ်တရားတွေကိုလုပ်ပါတယ်ဤကောင်းမှုကုသိုလ်တရားတွေကြောင့်ကျွန်ုပ်ရဲ့တန်တန်၌စက္ကန့်ဒီတော့ဟောဒီကယောဂပီးကြီးဒီကင်းပြောက်ပါစေကျွန်ုပ်ရဲ့တငယ်ချင်းမိတ်ဆွေဒီစီမှာစက္ကန့်ဒီတဲ့ယောဂကဆူကြီးတွေပတ်ပြောက်ပါစေဆိုပြီးတော့မှဒီလိုလေးတွေတစ္ဆာဆိုပြရမယ်ပေါ့နော်ဒီချက်၃ချက်ဟောကြားတာရှိပါတယ်နံပါတ်၁ဘုဒ္ဓံတို့ဂရီပွားပါနံပါတ်၂ကမေတ္တာပွားနံပါတ်၃ကတစ္ဆာဆိုပေါ့နော်ခက်ခဲတွေ
ဒုက္ခဒုက္ခဆိုတာကြုံမှာပဲပေါ့နော်ဒုက္ခဒုက္ခတွေကြုံမှာလူကခန္ဓာကြီးအာစိတ်တက်မာကျော်မှုဆိုတာရှိတာပေါ့နော်ပြာရခန့်နေလို့အော်ဟစ်နေလို့ရုန်းကန်နေလို့မရဘူးတူတူငြိမ်ငြိမ်နဲ့ပဲရင်ဆိုင်ရမယ်ပေါ့နော်လောကတံလောကလူသားတွေကြုံတွေ့ရမယ်တဘာဝတရားတွေကိုကလောကလူသားဖြစ်တာဖြစ်တည်တွေ့မှုကြုံနေတယ်ပေါ့နော်ကိုကဒီခေတ်မှာလူလာဖြစ်တည်တွေ့မှုဒီခေတ်မှာကြုံရတဲ့ဒုက္ခဒုက္ခဘယုတ်ဒုက္ခအလုံးမကြုံနေပေါ့ငါနဲ့တူငါရဲ့တကယ်ချင်းမိတ်ဆွေငါတို့ရဲ့နိုင်ငံသူနိုင်ငံသားတွေအလုံးကြုံနေတာပဲငါတယောက်တည်းမဟုတ်ဘူးပေါ့နော်အဲ့တော့ငါတယောက်တည်းမဟုတ်သည်ဖြစ်သည့်အတွက်မို့ဒီအရာကဒုက္ခလို့ခံစားဘူးရအောင်ကြောပြတ်မယ်လို့ဆိုတဲ့ဒီစိတ်ဓာတ်လေးတွေကိုမွေးရမှာဖြစ်တယ်ပေါ့နော်ဒါကြောင့်မို့လောကတန်ဒီလောကတန်တရားဘယ်နှပါးရှိသလဲဆိုရင်မြတ်စွာဘုရား၈ပါးဟောကြားတတ်တာရှိပါတယ်ပေါ့နော်နံပါတ်၁ကလာဖို့လိုချင်တာတွေရတယ်နံပါတ်၂ကအလာဖို့လိုချင်တာတွေမရဘူးနံပါတ်၃ကရတော့အချွေရံတွေများတယ်နံပါတ်၄ကအရာတော့အချွေရံနည်းတယ်နော်နံပါတ်5နေတာကဲရခံရတယ်နံပါတ်6ပတ္တန်တာချိန်မွားခံရတယ်နံပါတ်9ဒုက္ခချမ်းသာတယ်နံပါတ်8ဒုက္ခဆင်းရဲတယ်ပေါ့ဒါလောကဒဏ်တရား7ပါးအကောင်းလောကဒဏ်4ပါးနဲ့အဆိုးလောကဒဏ်4ပါးလူတွေရဲ့ဥစဉ်တို့အဆိုးလောကဒဏ်တရားတွေရိုက်ပုတ်တဲ့အခါမှသာလျင်လောကဒဏ်တရားရိုက်ပုတ်တယ်လို့ထင်ကြတာမန္တရကအကောင်းလောကဒဏ်တရားတွေရိုက်ပုတ်တဲ့အခါမှာလည်းပဲဒါလောကဒဏ်ပဲ။နံပါတ်၁လာဘောလူကျင်တာတွေရတယ်။ကိုဘာလို့လို့အစဉ်ပြေနေတယ်ပေါ့။ကိုစိတ်တဲ့ကြံစီတိုင်းဖြစ်တယ်။ဇီဝရေးလို့လည်းစဉ်ပြေတာပဲ။ဘာပဲလို့လို့ခုလို့တိုင်းဖြစ်နေတာဇီဝရေးတွေစဉ်ပြေတယ်လူမှုရေးတွေစဉ်ပြေတယ်ပေါ့နော်။အဲ့တော့ကိုကူအားလုံးလူကျင်တာရတဲ့အခါဘာဖြစ်တတ်တယ်ဆိုရင်မန်တက်လာတတ်တယ်ငါမို့ရတာငါမို့ဖြစ်တာအဲ့ရမှာတက်စစ်ပတ်ဝန်းကျင်ကိုပေါ့နော်ထိမထင်တာမျိုးတွေဖြစ်တတ်တယ်အဲ့ရမှာတက်စင်းပေါ့နော်ပတ်ဝန်းကျင်ကိုနှိမ်တာမျိုးတွေတပြေးပြေးချင်းနဲ့အဲ့ရတက်စစ်လောကဓာတ်ဒီလောကဉာဏ်ရတဲ့လောကဓာတ်ရဲ့ရိုက်ပုတ်မှုကြောင့်ဒီပုဂ္ဂိုလ်ဟာလွတ်စင်ကြသွားတာသို့မဟုတ်တရားလမ်းကြောင်းကနေချော်ကျသွားတာမျိုးတွေဖြစ်တတ်တယ်နော်အလာဘောလိုချင်တာတွေမရဘူးပေါ့နော်ဘာလို့လို့အစင်မပြေဘူးပေါ့နော်စီပွားရေးလို့လည်းအစင်မပြေဘူးလူမှုရေးလို့လည်းအစင်မပြေလုံတိုင်းလုံတိုင်းလုံတဲ့အရာမှန်သမျှအဆုံးရှုံးကြီးဆုံးရှုံးပြီးတော့ဆုံးရှုံးတာတွေနဲ့ကြုံတွေ့နေရတယ်အဲ့လိုကြုံတွေ့တဲ့အခါမှာစိတ်တက်ကြစိတ်ညစ်စိတ်ပြတ်သွားတာမျိုးတွေရှိတယ်ပေါ့နော်ကိုယ်မှာတရားအသည့်တရားကျင့်သုံးထားတဲ့ဓမ္မလေးကျင့်မရှိဘူးဆိုလို့ရှိရင်စိတ်တက်ကြသွားတယ်စိတ်ညစ်သွားတယ်ပေါ့နော်။နောက်ရတော့အချွေရံနေများတယ်တဲ့အရာတော့အချွေရံနေနေတယ်။ကိုမမိတ်ဆွေတကယ်ချင်းအပေါင်းအသင်းနောက်လိုက်နောက်ပါရင်များတဲ့အခါမှာမန်တက်တာမျိုးတွေပေါ့နော်။ရှိတယ်ပေါ့နော်။နောက်လိုက်ကိုအားကိုပြီးတော့တပည့်သားဝန်နိုင်ကျင်တာနိုင်ယူတာမျိုးတွေဖြစ်တတ်တယ်ဒါလောကဓာတ်ရရိုက်ပုတ်တာပဲ။အရာတော့ကိုဘသူကမှဖတ်မလို့ဘူးတယောက်တည်းနေရတယ်တကောင်ကျွတ်ဖြစ်နေတာ။ဒီလိုကြုံတဲ့အခါမှာစိတ်တက်ကြစိတ်ညစ်တယ်ပေါ့နော်ဒါလောကဓာတ်တရားတွေရိုက်ပုတ်တာပဲ။နောက်ကဲရခံရတယ်ချီးမွမ်းခံရတယ်ပေါ့နော်ချီးမွမ်းခံရတဲ့ဟာကိုလောကဓာတ်လို့မထင်ဘူး။ချီးမွမ်းခံရတဲ့အခါမှာပေါ့နော်လူကဘာဖြစ်သွားတယ်မြောက်ကြောင်မြောက်ကြွတယ်ဖြစ်သွားတယ်။မြောက်ကြောင်မြောက်ကြွဖြစ်ပြီးတော့မှလုံတင်လုံတိုက်တာတွေမလုံတော့ဆုံးရှုံးသွားတယ်။ချီးမွမ်းနေဆိုတာလည်းပဲလောကဓာတ်ပဲ။နောက်ကဲရခံရတယ်ပေါ့နော်။ကဲရခံရတယ်ပေါ့နော်ကိုဘာလို့လို့အကောင်းမပြောရခံရ။ကရေခံရတဲ့ကာမစိတ်တည်းချက်စိတ်တည်းညက်ဒီလိုဖြစ်တယ်။နောက်ဒုက္ခချမ်းသာတွေတဲ့ဒုက္ခဆင်းရဲတွေချမ်းသာဆင်းရဲခြင်း။ချမ်းသာတွေဆိုတာလည်းပဲလောကဓာတ်ပဲဆင်းရဲတွေဆိုတာလည်းလောကဓာတ်ပဲ။တချို့ကချမ်းသာမှုဒဏ်ကိုမခံနိုင်ဘူးပေါ့နော်။မြန်မာလူမျိုးအများစုကတော့ဆင်းရဲဒဏ်ကိုကြံ့ကြံ့ခံနိုင်တယ်။ချမ်းသာရဲ့ဒဏ်ကိုတော့ကြံ့ကြံ့မခံနိုင်ဘူးပေါ့နော်။ချမ်းသာလာပြီဆိုရင်အများစုကပျက်စီးသွားတာမျိုးတည်းရှိတယ်ပေါ့နော်ချမ်းသာမှုရတဲ့အမခံနိုင်လို့အဲ့တော့ဆင်းရဲတယ်ဆိုတာလေးပဲလောကဓာတ်ပဲချမ်းသာတယ်ဆိုတာလေးလောကဓာတ်ပဲပေါ့နော်ဒီလောကဓာတ်တရားတွေကကိုယ့်ဘောကိုရိုက်ခတ်မှာပဲလောကလူသားတိုင်းကြုံတွေ့ရမယ့်အရာတွေအဲ့တော့ကြုံတွေ့လာတဲ့အခါမှာကိုက
တမအတိတရားအရှိလေးတွေကျင့်သုံးပြီးတော့မှတည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်နိုင်ဖို့လိုအပ်ပါတယ်မြတ်စွာဘုရားဘလို့ဒီဟောကြားထားတယ်သူတို့ရှင်ဣဒ္ဓတဓမ္မနမတင်တိစိတ်တံနဲ့အကောင်းတိလောကဒံတရားတွေကြောင့်လည်းငါစိတ်ကိုမတုံ့လောက်စေရအနိဋ္ဌတောနောပဋိဃာတမိတိမကောင်းတိလောကဒံတရားတွေကြောင့်လည်းစိတ်တကြတာစိတ်ဖြစ်တာအဖြစ်စီရတဲ့ဘုဒ္ဓတလောကဓမ္မိဟိစိတ်တံယတနကံပတိလောကဓံတရားတွေကြုံတွေ့လာတဲ့အခါမိမိစိတ်ကိုတည်ငြိမ်အောင်ထားနိုင်ခြင်းတည်းတဲ့မင်္ဂလာရှိတဲ့ကျက်တည်ရှိသောလူတယောက်ဖြစ်ပါလေဣဒ္ဓတဓမ္မနမထင်တိစိတ်တံကောင်းတဲ့လောကဓံတရားတွေကြောင့်လည်းငါစိတ်ကိုမတုံ့လောက်စေရဘူးအကောင်းပြောလေတည်ငြိမ်တည်ငြိမ်ရမယ်ဘာမှမရလေတည်ငြိမ်ရမယ်အကောင်းပြောလေတည်ငြိမ်ရမယ်ချမ်းသာနေလေတည်ငြိမ်ရှိရမယ်ပေါ့နော်အမကောင်းတဲ့လောကဓာတ်တရားတွေကြောင့်လေစိတ်တက်ကြတာစိတ်ပြတ်တာမဖြစ်သေးရဘူးစင်ရဲတွန်းနဲ့နေလေစိတ်တက်မကြရဘူးကဲရဲခံရတဲ့အခါမှာလေစိတ်တက်မကြရဘူးကို့ဘသူကမှဖတ်မလို့ပင်းနဲ့တရားတဲ့တကောင်းကျွတ်ဖြစ်နေတဲ့အချိန်မှာလေစိတ်တက်မကြရဘူးဘုဒ္ဓတ္တလောကဓမ္မီစိတ်တံယတ္တနကံပတိတဲ့လောကဓံတရားတွေကြုံတွေ့တဲ့အခါကိုယ်စိတ်ကိုတည်ငြိမ်အောင်ထားဒီလောကဓံတရားတွေကကြုံကိုကြုံမှာပဲကြုံတွေ့တဲ့အခါမှာတဲ့စိတ်ကိုရဲ့စိတ်ကလေးကိုတည်ငြိမ်အောင်ထားဒီလိုတည်ငြိမ်အောင်ထားခြင်းဟာတဲ့ကျက်တည်ရှိတဲ့လူတဲ့မင်္ဂလာရှိတဲ့လူလို့ခေါ်ပါလေပေါ့နော်ကျက်တည်ရှိမင်္ဂလာရှိတဲ့ပုဂ္ဂိုလ်မှတည်ငြိမ်အောင်ထားနိုင်တယ်အဲ့ဒါလို့မဟုတ်ဘူးဆိုရင်တော့ပြာရခက်တဲ့စိတ်တက်ချက်စိတ်ညစ်တာမျိုးတွေဖြစ်တယ်အဲ့တော့ကိုယ်စိတ်ကိုတည်ငြိမ်အောင်လုပ်ဖို့ဆိုတာဘာလို့ရမလဲလို့ဆိုလို့ရှိရင်ဦးဇင်းတို့ဓမ္မလို့ဆိုတဲ့တရားလေးကျင့်ကိုလုပ်ပြရမှာပဲအခုမိမိတို့တရားတွေအားထုတ်တယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စိတ်ကလေးတည်ငြိမ်ငြိမ်ထားနိုင်ဖို့ရတဲ့တရားတွေအားထုတ်တာပဲပေါ့နော်တရားထုတ်တဲ့ကမ္မဦးဇင်းတို့လည်းနမိတ်တည်မြင်ရဖို့ရတဲ့ဆိုတာထက်တရားတွေဖူးရဖို့ဆိုတာထက်ပေါ့နော်အဲ့တော့ကြုံလာတဲ့လောကလူရမှာကြုံလာတဲ့အခက်အခဲတွေကိုဟုတ်ဒီဓမ္မကိုကျင့်သုံးခြင်းဖြင့်တည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ကျော်ဖြစ်နိုင်ဖို့ရတဲ့တရားထုတ်ရခြင်းပဲဖြစ်တယ်ပေါ့နော်ဆိုလိုတာတော့ကိုယ့်ရဲ့တဏ္ဏမှာရှိတဲ့စိတ်တက်တွေခိုင်မာလာဖို့မာကျော်လာဖို့ရတဲ့တရားထုတ်ရခြင်းပဲဖြစ်တယ်ပေါ့နော်အခက်အခဲတဆုံးတရားတွေ့တိုင်းနောက်ဆုတ်တာစိတ်ပြတ်တာစိတ်ညစ်တာမရှိဘဲနဲ့ဒီအခက်အခဲကိုကိုယ်ဘယ်လိုကျော်ဖြစ်မလဲလို့ဆိုတဲ့နိလန်းနေတည်ပြီးတော့မရအောင်ကျော်ဖြစ်ရဲတဲ့တတ္တိတွေမွေးဖို့ရှိဖို့ရတဲ့တရားထုတ်ခြင်းပဲဖြစ်တယ်ပေါ့နော်ဒါကြောင့်ဒီလောကဓာတ်တရားတွေကိုကကြုံတွေ့လာပြီဆိုရင်မြတ်စွာဘုရားလောကဓာတ်တရားတွေကြုံတွေ့တဲ့အခါမှာအလုံးသွန်းစင်ခြင်းဒီလေးတွေပေးတာရှိပါတယ်လောကဓာတ်တရားတွေကြုံတွေ့လာတဲ့အခါမှာအလုံးသွန်းစင်ခြင်းရမယ်တဲ့ဘယ်လိုနှလုံးသွန်းစင်ခြင်းရမလဲနံပါတ်1လာဘောပေါ့နော်လိုလာဘောဆိုတာလိုချင်တာတွေရတယ်လိုချင်တာတွေရနေတဲ့အခါမှာစိတ်ဓာတ်ကဖောက်လဲဖောက်ပြန်ဖြစ်သွားနိုင်တယ်အဲ့ဒါလို့ပေါလွဲပေါပြန်မဖြစ်ဖို့ရတဲ့မြတ်စွာဘုရားကစင်ကြင်ခိုင်းနေတဲ့လာဘောဘလို့စင်ကြင်ရမလဲဆိုလို့ရှိရင်လာဘောတဲ့ငါလိုချင်တာရနေတယ်ဆိုတာမှန်တယ်ဒါအမြဲမဟုတ်ဘူးတဲ့ထာဝရမဟုတ်ဘူးတခဏပဲလိုချင်တာရတယ်ဆိုတာအမြဲတမ်းရနေတာမဟုတ်ဘူးပေါ့နော်ဒီသဘောတရားကိုသိရမှာတခဏပဲတဲ့ဒီအချိန်တွေကပြောင်းလဲသွားနိုင်သေးတယ်ပျက်စီးသွားနိုင်သေးတယ်ငါလိုချင်တာရနေသည့်အခါရလာတဲ့ရာဝတ္ထုများကိုအကျိုးရှိအောင်သုံးချမိတဲ့အထင်ထော်ရမဟုတ်သည့်အရာဝတ္ထုအပေါ်ငါစိတ်ကိုအပြောင်းလဲအဖြစ်မခံနိုင်ဘူးဆိုပြီးတော့ဆင်ခြင်ပါလိုချင်တာတွေရလေအခိုက်မှာရလာတဲ့အရာကိုကိုယ်အတွက်လည်းအကျိုးရှိအောင်သုံးရမယ်အများအတွက်လည်းပဲအကျိုးရှိအောင်လုပ်ရမယ်အော်ဒီလိုချင်တာတွေရနေတဲ့အရာကထော်ရမဟုတ်ဘူးတခဏပဲနောက်ပျက်စီးသွားနိုင်တယ်အဲ့တော့ဒီပေါ်မှာငါစိတ်လေးဘာမှမဖြစ်စေရဘူးတည်တည်ငြိမ်ငြိမ်ပဲဒီလိုစဉ်းကျင်ခိုင်းတာအဲ့ဒါကအလာဘောလိုချင်တာတွေမရလို့လည်းပဲငါစိတ်ညစ်နေလို့မဖြစ်ဘူးအချင်းနေမပြီးသေးလို့မရသေးတာဒီအချင်းနေရလဲခဏလေးပါပဲငါရဲ့အားနည်းချက်တွေမြင်အောင်ကြည့်ပြီးပြုတ်ပြင်ကထပ်မစူးစမ်းမယ်ဆိုရင်ငါလိုချင်တာတွေရမှာပဲအစင်သာဝရမှုတ်တဲ့အရာဝတ္ထုပေါ်မှာငါစိတ်ကပြောင်းလဲဖြစ်မခံနိုင်ဘူးဆိုပြီးတော့စင်ကြင်ခိုင်းတာလိုချင်တာတွေရတယ်ဆိုတာလေတခဏပဲလိုချင်တာတွေမရဘူးဆိုတာလေတခဏပဲဘာကြောင့်ငါလိုချင်တာတွေမရရတာလဲကိုယ့်အချင်းတွေကိုပြန်သုံးသပ်ရမယ်
သုံးသက်ပြီးသွားပြီဆိုရင်ကိုယ့်ရဲ့အားနည်းချက်အားသာချက်လေးတွေတွေ့ရမယ်အားနည်းချက်လေးတွေပြုပြင်ပြီးတော့ကြိုးစားမယ်ဆိုလို့ရှိရင်တနေ့မို့တစ်ချိန်မှာတော့ကိုလိုချင်တဲ့ရည်ရွယ်တဲ့အရာရမှာပဲဒါကြောင့်မို့လိုချင်တာတွေမရတဲ့အပေါ်မှာစိတ်ပြတ်နေလို့မဖြစ်ဘူးဆိုပြီးတော့ဒီလိုစင်ကြင်ခိုင်းနေပေါ့နော်နောက်တစ်ခါနံပါတ်3ရတ်တော့ပေါ့နော်ကိုယ်မှာမိတ်ဆွေတငယ်ချင်းတွေပေါ်များတယ်ဒါလည်းပဲတကနာပဲပေါ့နော်တတိတော့အကမှာငါ့ကိုဘသူမှအဖက်မလုပ်တဲ့အချိန်တွေတို့ရောက်သွားနိုင်တယ်ပေါ့နော်အေးအခုလို့ငါ့ရဲ့မိတ်ဆွေငါ့ရဲ့ဘေးပတ်ပတ်လည်းမှာမိတ်ဆွေတငယ်ချင်းငါ့ကိုအားကိုးတဲ့ပုံစံတွေများနေတဲ့အခက်ငါတို့အတွက်ဘာကောင်းကျိုးတွေလုပ်ပေးရမလဲဖြစ်စီနဲ့တတ်နိုင်တယ်ဆိုရင်ကိုယ့်ရဲ့မိတ်ဆွေတငယ်ချင်းနဲ့ဖြစ်စီနဲ့ထောက်ပံ့ပေးပေါ့အဲ့ဒါလိုမှမဟုတ်ဘူးဆိုရင်ဓမ္မနဲ့ဓမ္မကိုဓမ္မရဲ့အဆုံးအမတွေပြီးပေါ့နော်ဘေးဘယ်တရားနည်းလမ်းတွေရတော့ကောင်းတဲ့ပါဠိကိုတော့အတုဘလိုလေးနေပေါ့နော်အဲ့တော့ကိုကဘာစဉ်းစားဒီအရာပေါ်မှာတာယာမနေဖို့စဉ်းစားရမှာပဲပေါ့နော်စင်ချင်ရမှာဒါကြောင့်မို့ရတော့ကိုမှမိတ်ဆွေတငယ်ချင်းအပေါင်းအသင်းတွေများလို့လည်းပဲအစိတ်ကလေးအပြောင်းလဲဖြစ်မသွားဘူးဆိုပြီးတော့မှစင်ချင်ပြရမယ်အားတကအရာတော့ကိုမှကိုကိုဘယ်သူမှအဖက်မလုပ်လို့တရားတဲ့နေရတဲ့အခါမှာလေစိတ်တက်ကြတာစဉ်းကျစ်တာမျိုးတွေမဖြစ်ပါနဲ့တဲ့။ဘာကြောင့်လဲလို့ဆိုရင်တရားတဲ့နေရတာကောင်းနေတဲ့။ဘာကြောင့်တရားတဲ့နေရတာကောင်းတာလဲလို့ဆိုရင်တရားအထုတ်ခြင်းတွေစာပတ်ခြင်းတွေများများရတယ်ပေါ့နော်။အဲ့တော့ငါဘာမှမရှိတော့ငါတရားတဲ့နေရတော့တရားလေးအထုတ်ပြီးတော့နေမယ်စာလေးတွေပတ်ပြီးတော့နေမယ်ဒီလိုနေတော့ငါစိတ်ကလေးကငြင်းချမ်းနေတာပဲ။ဘေးတင်ငယ်ချင်းမှာတောင်းတစီရမလို့ဘေးမိတ်ဆွေမှာတောင်းတစီရမလို့ဒီလိုလေးစင်ကျင်ပြီးတော့မှကြောက်ခဲ့ရတယ်။နောက်တစ်ခါနေတာကဲ့ရဲ့ခံရတယ်ပေါ့နော်မကောင်းပြောခံရတယ်ဆိုတော့လေတခဏပဲဒါဟောငါလိုက်စိတ်ဆိုးလို့မဖြစ်ဘူးပေါ့နော်ငါစိတ်ကလေးကိုနိုင်အောင်ထိန်းပြီးတော့ချင်းကဲ့ရဲ့ခံနေရလေမကောင်းပြောခံနေရလေငါလုံးတဲ့လောက်တိုက်တဲ့ရာကိုတော့ဘသူ့မှာဂိမ်းမပြုတ်ဆိုင်ပင်တဲ့လုံနေရမှာပဲငါရဲ့ပန်းတိုင်ကိုတော့မျက်ချင်အပြတ်မခံနိုင်ဘဲနဲ့ကြိုးစားရမေးဆိုပြီးတော့စင်ကျင်ခိုင်းတာနောက်တစ်ခါပတ္တန္တာချီးမွမ်းခံရတယ်ပေါ့နော်ချီးမွမ်းခံရတယ်ဆိုတာလေခဏပဲလူတွေဆိုတာစိတ်အမျိုးမျိုးတနေ့မဟုတ်တနေ့မှတော့ငါ့ကိုမကောင်းပြောတာလေးလဲဖြစ်ပေါ်လာတတ်တယ်အဲ့တော့ချီးမွမ်းတဲ့သူရဲ့စကားပေါ်မှာငါသားရနေလို့မဖြစ်ဘူးဆိုပြီးတော့မျက်စောပြားစင်ကျင်ခိုင်းတာအရကဒုက္ခချမ်းသာတွေချမ်းသာတွေဆိုတာလည်းပဲတစ်ခဏပဲနောက်ဆိုဆင်းရဲသွားနိုင်တယ်ဒီလိုဆင်ခြင်တာဒုက္ခဆင်းရဲတယ်ဆိုတာလည်းပဲဒါတစ်ခဏပဲအမြဲတမ်းဆင်းရဲတာမဟုတ်ဘူးတနေ့ကောင်းတဲ့အချိန်တွေတို့ရောက်သွားအောင်ပါပဲဒီလိုဆင်ခြင်ခိုင်းတာပေါ့နော်ဒါမြတ်စွာဘုရားလောကဓာတ်တရားတွေနဲ့ကြုံလာတဲ့အခါမှာဆင်ခြင်ခိုင်းတဲ့အရာနောက်ဆုံးမြတ်စွာဘုရားလောကဓမ္မတို့မှာပေါ်ဟောတယ်လဲဆိုရင်အနုရောဓဝိရောဓသမာပန်တော့အစိုးလောကဓာတ်တရားတွေဆန့်ကျင်ပြီးအကောင်းလောကရန်ဒီနဲ့ခြေနဲ့နေသူတယောက်ဟာတဲ့စိုးရင်တော့ကားတို့မှမလွတ်မြောက်နိုင်ဘူးเนาะအစိုးလောကရန်ဒီရောက်တော့မလို့ခြင်းဘူးအကောင်းလောကရန်တရားဒီပေါ့เนาะချမ်းသာမှုပေါ်မှာရင်မှုပြီးတော့နေတယ်အချွေရန်ဒီပေါ်မြမှုပေါ်မှာရင်မှုပြီးတော့နေတယ်လက်လာပပေါ်မြမှုပေါ်မှာရင်မှုပြီးတော့နေတယ်ဓမ္မတွေကချီးမွမ်းမှုပေါ်မှာရင်မှုပြီးတော့มาနေတယ်ပေါ့เนาะအေးအစိုးလောကရန်တရားဒီတန့်ကျင်ပြီးတော့ဒီအကောင်းလောကရန်တရားတွေပေါ်မှာတာယာနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမနဲ့စိုးရင်တော့ကားတို့ဟာမပြောင်းပြောင်းနိုင်ဘူးပေါ့နော်စိုးရင်တော့ကားတွေမဖြစ်တစ်ခေရှားဖြစ်နိုင်ဘူးအဲ့တော့ကိုယ့်ရဲ့ဘဝမှာကြုံလာမှာကအကောင်းလောကရန်တွေအပြည့်အစိုးလောကရန်တရားတွေလည်းကြုံပါပဲအဲ့တော့ဒီကြုံလာတဲ့လောကရန်တရားတွေကိုကိုယ်ကတည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ကြောပြည့်ရမယ်အဲ့တော့တည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်ကြောပြည့်နိုင်ဖို့ရအတွက်ကိုယ်မှာဘာရှိဖို့လိုအပ်တယ်လို့ဆိုလို့ရှိရင်ဓမ္မကိုကျင့်သုံးထားတဲ့အလေးကျင့်ရှိဖို့လိုအပ်တယ်ဒီဓမ္မကိုကျင့်သုံးထားတဲ့အလေးကျင့်ရှိထားမှသာလေရင်ကိုယ့်ရဲ့စိတ်တက်အခိုင်မာမာကျော်လာပြီးတော့ဒီလိုလောကဓာတ်တရားတွေကြုံတွေ့လာပြီးဆိုရင်တည်တည်ငြိမ်ငြိမ်နဲ့ရင်ဆိုင်နိုင်မှာပဲဖြစ်ပါလေပေါ့နော်ဒါကြောင့်ဦးဇင်းတို့မြေစင်တရားတွေရှုမှတ်ပွားများအထုပ်ပြီးသွားပြီလို့ဆိုလို့ရှိရင်မိတို့လောကလူရောကိုဖြတ်တန်းတဲ့အခါမှာကောင်းတဲ့လောကဓာတ်တွေပဲဂျုံဂျုံဆိုးတဲ့လောကဓာတ်တွေပဲဂျုံဂျုံပေါ့နော်ဒီနိစ္စနဲ့လေးနဲ့ခန္ဓာရင်ရှိအောင်ကြိုးစားရမှာပဲဖြစ်ပါလေဒီရဲ့တို့ခန္ဓာရင်ရှိအောင်ကြိုးစားမှသာလေကိုယ့်ရဲ့တဏ္ဍာမှာစိုးရိမ်မှုတွေလည်းပျောက်သွားမယ်သောကတွေလည်းပဲပ
ပါပြောက်သွားမယ်ဒါကြောင့်မို့ပြီးတော့မြေစင်းဒီအတ်တော့ပြီးသွားပြီဆိုလို့ရှိရင်လောကဒံတရားတွေရင်ဆိုင်နိုင်ပြီးဆိုရင်တောကတွေပါပြောက်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်နိုင်ပါစေလို့ဆန္ဒပြုရင်တရားဒီကိုချွတ်ပါတည်းသာဓုသာဓု